စ္စည်းကတော်တော်ပြက်နေတာကွာ။ငါတို့မြို့မှာလည်းကေလိုဤလိုဆွဲနေတယ်ကွာ။တော်တော်များနေပြီ။မင်္ဂလာပွဲကိုတက်ချင်တဲ့ဆန္ဒရှိရဲဆိုရင်တော့ကျွန်မဖိတ်စာပို့ပေးလိုက်မယ်။တောင်းမဆရာမလိုပါဘူးဟာနင်မားတာမှမဟုတ်တာဟုတ်တော့ဟုတ်ပါရဲ့ဒါမဲ့ तू ငါချစ်သူလေ तू အဲ့လိုပဲငါ့ကိုအရင်ချစ်တော့တဝင်တူတာတဝင်တူတာလဲတူတာပေါ့ဟာအခုဟာလွန်လွန်ပါတယ်အေးပေါ့လေနင်ကလည်းတိတ်လာလာတာတို့မှာပေါ့ဟွန်းနင်ကတော့စကားပြောရင်ဖောက်လာတယ်လေငါ့ကိုချစ်ချင်းကန့်မြောက်မနေနဲ့ငါမြုပ်ပြောနေတာမဟုတ်ဘူးတကယ်ပြောနေတာအချို့စကားတွေကနင်ကိုပြောချင်ပြင်မဲ့လေငါပြောခွင့်မရခဲ့ဘူးအဲ့ဒီအတွက်ကြောင့်လေငါကငါတိတ်ငင်နေရတယ်ဟာဟင်ပေါ်ပြောပြန်ပြီနင်ကဘာကြီးတင်ငင်နေရလို့လဲငါဟိုးကလေးဘွားတွေကနင်းချစ်ကိုလိုချင်ခဲ့တာဟာဟောနင်ကလည်းပြောပြန်ပြီနင်းနဲ့ငါဆိုတော့ဟိုးကလေးဘွားတွေကတငယ်ချင်းလိုအမောင်နှမလိုချစ်ခဲ့ကြတာလေအဲ့အချစ်တွေနင်မရခဲ့လို့လားငါလိုချင်တာအဲ့လိုချစ်မျိုးမဟုတ်ဘူးကသမီးသားလိုချစ်မျိုးအဲ့ဒါတော့မဖြစ်နိုင်ဘူးဟာငါကိုကိုတယောက်ထဲပဲဘွားမှချစ်ပူပြီးကိုကိုနဲ့ပဲတစ်ဘွားလုံးလှည့်တွဲမယ်လို့ဆုံးဖြတ်ပြီးသားကိုကိုကငါဘွားပဲအေးဘွားဟာငါဘွားနဲ့ငါရှိပါသေးတော့တကယ်လို့နင်သူနဲ့ပြက်ခဲ့တယ်ဆိုရင်ငါချစ်ကိုနင်စဉ်းစားပေးပါဟာဟဲ့မင်းကချစ်လို့ရှိရတာကြောင်တော်နိုင်ချင်တဲ့ကောင်ပါမင်းလို့ကောင်ပြောရလေရုံညံလုံးလူအတိုင်းဝိုင်းမှာတော့မရှိသင့်ဘူးမင်းလို့ကောင်ဒါနဲ့ပဲတန်းဟာဟုတ်နေပြီနော်အော်မင်းရပါတခိုးဒီရိုးကန်းညင်နေရငါမားတာငါမားတာတိတ်ချင်းပြီးတဲ့ငါပဲမားတာအဲ့ဒါကြောင့်ပြောတာမင်းမဆိုတာလှေနဲ့မြင်းလို့ပဲစင်းနေတူနောက်ပဲလိုက်ပါတတ်တာမျိုးတဲ့မင်းဆိုင်လိုက်လို့ငါဟာလေငါချစ်နေမထိုက်တဲ့အဲ့ဒီနဲ့လို့တွေးကြည့်ရတွေးပြီးပြောင်းနေတတ်တဲ့သူမျိုးငါဘာချစ်ပြီးချစ်ခဲ့တယ်မသိဘူးခုတော့ပြောอยู่ပေါ့အေးပေါ့လေပြောနိုင်နေတူဆိုတော့လေပြောပေါ့အချောင်နိုင်ချင်တဲ့ကောင်နဲ့ရင်ခွင်များတဲ့မိမတိုက်လဲလိုက်ပါပြီဒီစကားကြီးကအရင်လျော့နေပြီနော်ငါဒီဒီခါလောက်လိုက်တဲ့အမှငါဘလို့တမ်းမှန်မှာငါကြေးပြီးတော့မဟုတ်ဘူးအေးလေဒီနေ့ကစပြီနင်းနဲ့ငါနဲ့ဇလန်းနဲ့ပြီးပြီစနိုက်ကြော်ခြင်းနဲ့ကောင်းနဲ့ခြံခုံနဲ့နွားမရာတတ်ပဲပျော်နိုင်ရပါဘူမင်းခင်ထားကိုဘာဖြစ်လို့ရင်းရင်တီးတီးပြောခဲ့တာလဲမင်းခင်ထားကိုမချစ်တော့ဘူးချစ်တာပေါ့ဗျာတိတ်ချစ်လွန်းလွန်းလဲခုလိုလုပ်ခဲ့တာချစ်တယ်ဆိုလို့ရှိရင်ဘာလို့ဝင်းမဲ့လမ်းကိုရွေးခဲ့တာလဲကွာမကြခင်ဝေးရမယ်အတူတူအခုတည်းကဝေးလိုက်တာပိုကောင်းပါလေကိုရဟဲ့အကမင်းဘာတွေပြောနေတာလဲကျွန်တော်မှတွေးခင်စာရှိနေပြီကိုရဆရာမပြောရင်6လပဲနေရတော့မယ်အကဟိုဟိုလာကွာမင်းကတေရောတေကြလို့လားကျွန်တော်တကယ်ပြောနေတာကိုရအဲ့ဒါဆိုလို့ရှိရင်လေခင်ဗျားနားလေအောင်မင်းသွရှင်းပြလိုက်ပြီကွာဟာလေမင်းမပြောရဲလို့လားငါတော့ပြောပြီမလို့မလုပ်ပါနဲ့ကိုရခင်ဗျားကကျွန်တော်ကိုသိချစ်လားကျွန်တော်အလွဲပြီသူဘုရို့မှရွေးချယ်မှာမဟုတ်ဘူးကျွန်တော်ဒါမရှိတော့လို့ရှင်သူဘလို့နေမလဲအဲ့ဒါကြောင့်သူခံစားရတတ်တာကျွန်တော်နှလုံးသားကိုစည်လေးလိုက်တာအခုသူနားမှာကျွန်တော်လိုပဲသိချစ်တတ်တဲ့လူရှိနေပြီကျွန်တော်ခင်တော့ကိုစိတ်ချလက်ချနဲ့ထားခဲ့ခြင်းနဲ့ကိုကြီးဟာWe'll be right back.
ya cuma ni lah. Ni itu di kau sini aku pinjau dah ina lah, oh gua. Ah, tu sama. Sini ini sama, ada saya pun sama. Belum mula. Di kau di mula yang cantik dan terlihat ni, belum mula yang terbina. Ni di depan ni lah, ah. Dah ubah. Di lu soal ni, macam mana ni? Ada sah sama kau tu. Dah apa gua? Dah jauh mula. Asal macam siapa kau lu? Kamu ni ke lah gua. Jauh jinah, ya bu dada, nenek ro. Tikan lah gua. Alah, sebab ni mau beri kau makan. Kita ada ni ngaji guna jauh lah siapa. Biba jenah le, ti bida suruh gua. Apa ni mau? Nabu nasa lulai. Hebat je malah mikir hai. Dah tu ngau nara lulu, biar lulu aja. Di sini ada robian ni lah gua. Malu mui malah kiri ulu suai ni lekong, terombian ni. Ya, malah kini ni biar ni lekong makan. Dunia ni baca itu le. Aneh tentu yang lepas wah, hati dah bawa. Raja mule, kenapa sudah siulin lu? Aami yang dua mah. Okay, dua mah sudah me. Ni yang zona dua lagi tu. Ada le cia ya. Cia. Aami mah. Aami mah. เมื่อมาดูได้สิอาพี่ว่ามาเลยกูอย่าเมื่อเห็นเราหน้าจริงมีอยู่เมื่อรู้ชิดอะไรถึงจะอยากเที่ยวเมื่อก็มาเลยอ่ะเข็ดเขาเดี๋ยวอาพี่รู้เลยกูอย่าอาพี่ยังมาเลยกูไอ้ก็ไปน้องก็เข็นเขาจะแก่ชิลุมาหอบกูว่ะเข็นเขาไปมวยอยู่ดูจริงลูกเข็นเขาเชี่ยสาวไงล่ะกูอยากตีเขาลูกล่ะตีเขาแล้วบอกว่างานนั้นเนี่ยสักจะจับงานไม่ลงเนี่ยกูยังกูว่ามีไงล่ะกูอาสูจีโน่ตีเขาได้เชี่ยมจะบอกกูอย่าดีรู้กว่าถ้าตัวเขาห
เนี่ยงาเล่ขึ้นได้หนีปิ้นนี่แหละก่อมากว่าลุงเหงื่อฤาใจตัดเลยบาเนี่ยเต็งด้วยอ่ะมั้ยล่ะสรว่างาตีตาบ่กว่าถ้าเจ้าหมู่เลยขินท้าสรเลยชื่อเรียนนี่โอ้งาเมียนดูมาโอเคดูมั้ยสรเลยเมียนซ้องน่ะดูไล่ดอกว่าถ้าสรเลยฉิยาอย่างจี้อ๋อมีมาสิกว่าถ้าสรจนเราเทินน่ะมาตัวอีก ခင်ဗျာကို့မချစ်တော့ဘူးလားကို့မိတာဖြစ်ပါဦးကွာဒီချိန်မှာဒီလိုစကားရေပြောရတာပိုကောင်းမယ်ထင်တယ်ရှင်များလာချော့မလားဆိုပြီးတော့ကျွန်မချင်းတွေကြာကြီးစောင့်ခဲ့သေးတယ်ခုလိုနှလုံးသားအနေထားရဲ့ချင်းကြတော့မှဒါလည်းမင်းနေတော့ကျွန်မတို့ဟာသားတစ်ခုလိုဖြစ်နေခင်ဗျာရင်ထဲမှာကို့အတွက်နေရာမရှိတော့ဘူးဆိုတာကိုသိပါတယ်ဒါပေမဲ့အရင်ကတန်ဟုံးစင်လေးတွေကိုထောက်ထားပြီးတော့ကို့ပြန်လက်ခံပေးပါက
ကဲမှန်မှုရဲ့စာတငယ်တစ်ခါမှရှင်းအချက်ကိုနောက်တစ်ချိန်ပို့ပေးတယ်။ကျွန်မအရှမ်းကြောက်သွားခဲ့ရှင်းကြောင့်လည်းအချိန်ချင်းကျွန်မငိုခဲရပြီ။နှလုံးသားရည်လည်းအချိန်ချင်းကြေမွခဲ့ရပြီ။တော်ပါတော့ရှင်။
อะลุงเราไม่เซ็งก้าเลยบ้านเนี่ยเข็นท้าอยู่เข็นท้ากูเปลี่ยนมาชิดไหนมึงรู้สึกเนาะโคก้องเราไม่ชิดไหนบ้านเนี่ยกว่าเนาะเช่นไปลาเปียวเนี่ยดิจะมาบ้านเราจะมาชิดชินชิมมึงมองจีมึงถ้าจะมาลุกละคุยไม่ดีเช่นนั้นลงมาไม่ได้ใส่เนาะเท่าเช่นน้าเลยท้าบ้านเข็นท้าตัวลูกก็ไม่เอาหูเนาะดีก้องเนี่ยเล่าท้าไรลูกสิเข็นท้าบอกสอบเบียดตัวเลยไหมดีก้องอ่ะไม่ก้าวมือเนี่ยแต่มือนี่เด็กก้อง ตู้เข็นเอาชิดเดียวสุดเลยเข็นเอาไปใส่มือเดียวโลจิโน่ไปโน่โลนี่ละตู้เข็นเอาถูกเกะชิดเราไม่เข้าหูเนาะเช่นไปตัวอีตัวนั่นเนี่ยลาเปียวเนี่ยเลยฮะเช่นเปียวจะรู้ตัวมันก้าวไปท่าบ้านเราเช่นถ้าดอกไม้กังอ๋อเปียวเช่นตีอย่างตะคุเปียวอะไรจะมาหลอดเดียบันนี่แล้วถ้าจ้าเรามาเลยเอ้อเช่นนี่เนี่ยมึงลาไปตัดชิ้นเนี่ยสนาชีเอ๋สวยเนาะจะมาพิสับปุ๊บไปเลย